Migrama Popoya, the Roma de Milano, Mayamo Pipae, the Roma God, Radi Badagat, Inglesa, Judia Dabu, Jabidomes and Matibae, the Romaro, Shibaga, the Barbat dictionaries or yet the men's of 1.12 in the Hijaria, a full band in it, the Romaro God, the men's of 1.2 and go to Matibae. ကျွန်တော်တို့ရဲ့သင်ခန်းစာနံပါတ်တွေကတော့ဆမနာတွေကတော့စနစ်ဖြစ်ပါတယ်။ပြီးတော့မှအခု PowerPoint presentation လေးဆွေးနွေးပြပါခင်ဗျာ။ကျွန်တော်တို့မှာကခုနကကျွန်တော်မှာရေးနေတယ်နော်ဝိုင်းရပုံဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့မှာကိုဒီချက်လေးစီလေးပေါ်လို့ရပါတယ်ရှင်ဗျာ။ဘာလို့ပထမဆုံးအနေနဲ့သင်တဲ့တင်ပြပါဗျာ။ A and so why do we use E and So we use it when we want to see one thing or a person. True, the real maruga, DE and go. So the who, the cow, the yak, so it, Timabe, real maruga, like ya. DE is red and red for the yaga, Nakusa longa, the paper, we don't want to team by ya. That's right, the real maru is a maybe good to lay out of ya. Amazon need it at bird, not the cow. The Diani, that's right. A pencil, carrot, the child, a car, the sea. Teaching must wait to try it. Need our dear less way to go my got. A so as a long of console natural. The child B C yes she might don't mind yeah. I made the girl my and so where she might only so eat and go. Always with direct halong issue mare tung mai ya always direct EEIO choose cái long halong issue mare tung mai ya so firstly so there are 5 examples. The first one is an upper maybe the low and owl sequel the cow and eagle thing the cow and umbrella tea child and iceberg ရှိတယ်တတော်အဲ့ချိန်မှာပဲဒီလိုမှလို့ပါဆိုပါဗျာအဲဆိုရင် A ကို consonant ဖြစ်တဲ့ဒီ A E I O မဟုတ်တဲ့အချိန်တခြားစကားလုံးတွေရှိမှာဆို A ကိုအသုံးပြုပြီးတော့ဒီ A E I O ဒီ vowels မှာဆိုရင်ဒီလိုမှလို့ပါ and ကိုအသုံးပြုပြရပါဗျာအဲဆိုရင်ဒီနေ့ lesson ရဲ့အတူတူကလေးကတော့ဒီတော့ပါပဲဗျာဒီလိုမှကိုအခု listening လေးကိုရှင်းပြပြပါဗျာအဲ့တော့တပည့်တော်မှာတို့ပြောရမယ် assignment တွေပါဗျာကျွန်တော်မှာကအခုသူရဲ့ audio listening လေးကိုဖွင့်ပြပါမယ်ဗျာဟုတ်တပည့်တော်မှာမဖြစ်ရင်ပြောမယ်ဒါလေးတစ်ခုရှိပါတယ်ဗျာဒီ audio လေးကဘယ်လိုလုပ်ရမလဲဆိုရင်ကျင်ပြတို့ကဒီမှာပြောထားတဲ့အတိုင်း match and cycle the correct word listen and repeat ဒီမှာဆိုရင် match ဆိုတာကတွဲတာဖြစ်ပါတယ်ဒီလိုမျိုးစာရည်ရဲ့ပုံရင်းနဲ့ကိုတွဲပြရမှာဖြစ်ပါတယ် cycle the correct word cycle ဆိုတဲ့အတိုင်းပဲဒီလိုမှတော့မှန်တဲ့စကားလုံးပေါ့ A and ကိုသုံးလား A ကိုသုံးလားဆိုတဲ့ဟာကိုဒီလိုမှမှန်တဲ့ဟာကိုမှန်းပြရမှာဖြစ်ပါတယ်ဗျာ and listen and repeat ကတော့ဘုံဘုံတို့ I ချိန်မှာပြန်ပြီးတော့နားထောင်ပြီးတော့လေ့ကျင့်ဖို့ရအတွက်ပဲဖြစ်ပါတယ်ဗျာအဲဆိုရင်ဒီလိုမှကို audio recording လေး share လုပ်ပြပါဗျာ1.2 An apple, a bicycle, a camera, a doctor, an elephant, a flower, an ice cream, a mouse, a teacher, an orange. ဘယ်လိုမှရဲ့ audio listening လေးကတော့ဒီလောက်ပါပဲဗျာအောက်မှာဆိုရင်ခုနကတကယ်တော့မှာ PowerPoint presentation မှာရှင်းပြသွားတဲ့အကြောင်းအရာတွေကိုပြန်ပြီးတော့သင်ထပ်ပြီးတော့ပေါ်ထားတဲ့အရာတွေဖြစ်ပါတယ်ဗျာနောက်ထပ်ဒီ lesson ကနေပြီးတော့ဘုံဘုံတို့ဘာတွေလုပ်လို့ရလဲဆိုရင် what more can you see this that with your partner ဒါကတော့ဘုံဘုံတို့အားရဲ့အချိန်မှာဘုံဘုံတို့ရဲ့မိတ်ဆွေနဲ့တူပြန်ပြီးတော့လေ့ကျင့်လို့ရအောင်
ဒါကိုထပ်ပြီးတော့တခြားစကားလုံးတွေနဲ့အတူဥပမာတွေထပ်ပြီးတော့လုပ်လို့ရပါတယ်ဗျာဒီလုပ်ထားတဲ့ဥပမာတွေလည်းတပည့်တော်မကိုစနေဆိုကြည့်ရဗီဒီယိုရဲ့ comment box မှာကိုကြည့်လို့ရပါတယ်ရှင်ဗျာအဲဆိုရင်တပည့်တော်မရဲ့ဒီနေ့အတွက် 1.2 A and ဆိုရဲ lesson တွေကဒီလောက်ပါပဲဗျာတပည့်တော်မတို့နောက်တစ်ခါပြန်လည်တွေ့ဆုံကြပါမယ်ဗျာကျေးဇူးတင်ပါတယ်ဗျာ